မင်္ဂလာပါခင်ဗျအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ဒီနေ့ဝင်ဝင်ရရလေးတစ်ခုပြောပြမယ်အဲကျွန်တော်နည်းနည်းလေးတော့နောက်ကျနေပြီဒါပေမဲ့တိတဲ့သူတိလိုက်တဲ့သူလေးတွေလည်းအဲဒါလုံးလို့ရအောင်အဲပြီးတော့ငွေကြီးနဲ့ပတ်သက်လို့ခက်ခဲနေရမယ်လို့လည်းကျွန်တော်ယူဆမိတယ်ဒီအတွက်ငွေကြီးနဲ့ပတ်သက်လို့လည်းဒါအဆင်ပြေလာဖို့အတွက်ကျွန်တော်ဝင်ဝင်ရရလေးတစ်ခုပြောပြပေးပါမယ် Okay ဝင်ဝင်ရရလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်အန်စာလုံးလေးတစ်ဒုံးလုံးလိုအပ်ပါတယ်ခင်ဗျာအန်စာလုံးလေးတစ်ဒုံးပါခင်ဗျာဒီအန်စာလုံးလေးပါခင်ဗျာအန်စာလုံးရရလို့လည်းခေါ်မယ်ဆိုလည်းရတယ်ပေါ့ခင်ဗျာအန်စာလုံးလေးတစ်ဒုံးလို့ပါပါမယ်ခင်ဗျာဒီမှာပါအန်စာလုံးလေးနဲ့ကျွန်တော်ရရလို့ပါမှာပါအဲဒီရရကကျွန်တော်နောက်နေ့မှာကျွန်တော်ဗီဒီယိုလေးလိုက်ရိုက်ပြီးတော့မှကျွန်တော်ပြပြပေးသွားမယ်အဲဒါပေမဲ့ဟိုအခုကလည်းဒီ live မှာကျွန်တော်ရဲ့မိတ်ဆွေတွေကြည့်နေတဲ့သူတွေဒါကြိုပြီးတော့မှပေါ့နော်အခုဒီ live လေးကိုလာကြည့်နေတဲ့သူတွေပဲဒါသိအောင်ပေါ့နော်တခြားသူတွေကိုပြောပြနေတခြားသူတွေကိုပြောပြနေကိုယ့်ရဲ့ live မှာကြည့်နေတဲ့သူတွေပဲဒါတီးတယ်လေကော်ပြီးမှလုပ်နော်ဟုတ်ပြီလားအန်စာလုံးလေးတုံးလို့ပါတယ်အန်စာလုံးလေးကကျတော့ကျွန်တော်တို့တွေဒီကပစ္စည်းဟိုကလေးပစ္စည်းတွေညရောင်းတဲ့ဆိုင်တွေမှာတစ်ချက်မှားလို့ရပါတယ်ဖန်စီပစ္စည်းဆိုင်တွေမှာလည်းမှားလို့ရပါတယ်ခင်ဗျာအန်စာလုံးလေးလို့ပါတယ်ကျွန်တော်အန်စာလုံးလေးနဲ့အတူတူကျွန်တော်ဘယ်လိုလုပ်အောင်လဲဆိုလို့ရှိရင်ဒီအန်စာလုံးလေးကိုကျွန်တော်တို့ကအန်စာလုံးလေးချပြီးတော့မှအန်စာလုံးလေးပုံမှာကျလာတဲ့ပတ်စံလေးအမောင်းလေးအတိုင်းကျွန်တော်တို့ကလှူဒန်းပေးရမှာဖြစ်ပါတယ်အာဆိုတော့ကိုကိုရိုင်းကအန်စာလုံးလေးတစ်ချက်လေးဆွဲလိုက်ပါနော်အန်စာလုံးလေးကကျွန်တော်တို့6ကျတယ်ဆိုလို့ရှိရင်ပတ်စံ600သို့မဟုတ်ပတ်စံ6000ဒါကိုအနေနဲ့အလှူဒါနာလေးတစ်ခုပြုပေးရမှာဖြစ်ပါတယ်အာကိုကိုရိုင်းကပတ်စံအများကြီးမတက်နိုင်ဘူးဆိုလဲကျွန်တော်ရာကနန်းပေါ့နော်600လေးရတယ်ဗျာအဲဥမာ6ကနန်းကြရတယ်ဆိုရင်6000ဘူးလေးရတယ်600လေးရတယ်အဲပတ်စံကုသိုလ်ပြုမှာမဟုတ်ဘူးဒီပတ်စံနဲ့ညီမျှတဲ့မုံတို့ကော်ဖီတို့အဲတခုခုစားစရာလေးတွေဝယ်ပြီးတော့မှကုသိုလ်ပြုပေးမယ်ဆိုလို့ရှိရင်ရတယ်ဥပမာကိုကိုရိုင်းကအန်စာလုံးလေးတစ်လုံးကိုချလိုက်တယ်အန်စာလုံးလေးကတက်ရတယ်ဆိုလို့ရှိရင်ဒါကိုကငွေ1000ကျပ်ဒါကလေးလေးတယောက်ကိုကုသိုလ်ပြုပြီးတော့မှအလူအတန်းလေးလုံးရင်းနဲ့ငွေကြီးကိစ္စလေးအဆင်ပြေပါစေဒါမှမဟုတ်ရှင်ငွေကြီးနဲ့ပတ်သက်လို့ခက်ခဲလေးပြည့်လဲပါစေဆိုတဲ့အကြောင်းဒါကျွန်တော်တို့ဆူတောင်းလို့ရနိုင်မှာဖြစ်ပါတယ်ခင်ဗျာအဲ့လိုလေးဆူတောင်းခြင်းအပြင်ကို့မှာကြောက်ရွံ့နေတဲ့မကောင်းတဲ့ငွေတက်လေးတွေမကောင်းတဲ့ကကြမာတွေမကောင်းတဲ့ကံအဆိုးတွေအားလုံးကပောက်ရောက်သွားမှာဖြစ်ပါတယ်ခင်ဗျာဘောနော်ဆိုတော့အန်စာလုံးလေးကတော့နည်းနည်းလေးတော့ရှားလာတော့ခတ်လိုက်မယ်ထင်တယ်အာကလေးလေးတွေရှိတဲ့အိမ်မှာဆိုတော့အန်စာလုံးလေးရှိကောင်းရှိနိုင်တယ်ဆိုတော့အန်စာလုံးလေးတော့ရအောင်လေးရှားပြီနော်ဆိုတော့အန်စာလုံးလေးတစ်ချက်လေးလှည့်ကြည့်ပါနော်ကြီးမင်းမှာလှည့်ပါနော်ကိုကနေပြီးတော့မှဒါရရလေးတစ်ခုစပြီးမှလုပ်မယ်ပေါ့နော်အန်စာလုံးလေးမှာကျလာတဲ့ပုံစံလေးအတိုင်းပဲကျွန်တော်တို့ကဒီရရလေးလုပ်ပေးရမှာပေါ့ဒီလိုလေးပါခင်ဗျာအသာလုံးကတည်တည်လေးဖြစ်မယ်ဆိုလို့ရှင်လည်းရတယ်အသာလုံးတည်တည်လေးဖြစ်မယ်ဆိုလို့ရှင်လည်းရတယ်အသာလုံးကဒီလိုမျိုးတည်တည်လေးဆိုလို့ရှင်လည်းရပါတယ်ခင်ဗျအဲ့လိုမျိုးပါဆိုတော့အသာလုံးလေးနဲ့ကျွန်တော်တို့အောက်လေးမှချပြီးတော့အသာလုံးလေးက6ကျတယ်ဆိုရင်ပတ်သက်6000ဒါလှူဒန်းပြီးတော့မှကုသိုလ်ပြုပေးပါခင်ဗျအသာလုံးလေးကတစ်ကနန်းလေးကျတယ်ဆိုလို့ရှင်ရင်ဒါ1ပေါ့နော်အဲ့လိုမျိုးလေးလှူဒန်းပေးပါခင်ဗျဒါဆိုရင်မိမိမှာကြောက်ရွံ့နေတဲ့ငွေချင်းနဲ့ပတ်သက်တဲ့ပြဿနာလေးတွေခက်ခဲလေးတွေပပပါစီမယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေရာလေးကနေပြပြပေးလိုက်ရတာဖြစ်ပါတယ်ခင်ဗျာဆိုတော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ live လေးကိုအားပေးတဲ့အတွက်